ဘူးလေးတစ်ချက်တိုင်းချင်းမှာဖြစ်ပါတယ်အထွက်ဘူးဘယ်လောက်ရှိလဲဆိုတာကိုတိုင်းချင်းမှာဖြစ်ပါတယ်အဲ့တော့အထွက်ဘူးတိုင်းဘူးအတွက်မီတာကိုကျွန်တော်တို့ DC 20 ဒီမှာ BMS ကလေးနဲ့ဘက်ထရီနဲ့ချိတ်ဆက်ထားတာဖြစ်ပါတယ်ဘက်ထရီပက်လေးတစ်ခုဖြစ်ပါတယ်ဒီအထွက်ကိုဘူးလေးတိုင်းချင်းမှာဖြစ်ပါတယ်နောက်မီတာကို20ဗိုလ်ဒီစီမှာထားလိုက်ပါတယ်မီတာပရိုတန်အနက်ရောင်0ဗိုလ်မှာထောက်ထားလိုက်ပါတယ်4.2ဗိုလ်တိုင်းချင်းမှာဖြစ်ပါတယ် 3.97V လောက်ရှိပါတယ်8.4V တိုင်းချင်းမှာဖြစ်ပါတယ်7.62V လောက်ရှိပါတယ်ပြီးရင်12.8V တိုင်းချင်းမှာဖြစ်ပါတယ်11.66V လောက်ရှိပါတယ်12V တော့မပြည့်ပါဘူးဘာလို့လဲဆိုရင်ဘက်ထရီကအားမပြည့်လို့ရဘက်ထရီကဟောင်းနေလို့ဖြစ်ပါတယ်အဲ့တော့ဒီအထွက်ကို ဒီဘူးအားထုတ်သုံးမယ့်နေရာကိုတစ်ချက်တိုင်းချင်းမှာဖြစ်ပါတယ်ဒီမှာ 8.2V ပဲရှိတာကိုတွေ့ရမှာဖြစ်ပါတယ်ခုနဒီ 0V ကနေ 12.8V လမ်းတိုင်းနဲ့ချင်းမှာ 11.8V ကျော်ကျော်ရှိတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီအထွက် charging discharging လုပ်တဲ့နေရာမှာလည်း 11.8V လောက်ရှိရမှာဖြစ်ပါတယ်ဒါမဲ့အခု 8.2V ပဲရှိတာကိုတွေ့ရပါတယ်အဲ့တော့12V မပြည့်ဘူးဖြစ်နေပါတယ်အဲ့ဒါကိုဘယ်လိုဖြည့်ရှင်းရမလဲဆိုရင်ပထမဦးဆုံးဒီအထွက်ဘူးနှစ်ခုကို short tight ချင်မှာဖြစ်ပါတယ်အဲ့တော့ short tight ချိပုတ်အတွက်ဒီမှာဒီစီချက်ကောင်းတစ်ခုကိုတန်းလိုက်ပါတယ်ပြီးရင်ဟိုပေါင်းတဲ့နှုတ်ကိုတစ်ချက်လေးတိုးချင်မှာဖြစ်ပါတယ် ဘူးတစ်ချက်တိုင်းချင်မှာဖြစ်ပါတယ်8.1V လောက်ပဲရှိတာကိုတွေ့ရပါတယ်အဲ့တော့လုံးနောက်တစ်ခေါက်ရှော့တိုက်ချင်မှာဖြစ်ပါတယ်ဘူးအားလေးတစ်ချက်ပြန်တိုင်းချင်မှာဖြစ်ပါတယ် ဘူးအကအိပ်ဘူးကြော်ပဲထွက်တော့တွေ့ရပါတယ်အဲ့တော့ဒီမှာခဲဆော်ထားတာလေးကိုဖြုတ်ကြည့်မှာဖြစ်ပါတယ်ဒီခဲဆော်ထားတဲ့အထွက်ကြိုးလေးကိုခဏဖြုတ်လိုက်မှာဖြစ်ပါတယ် ဖြုတ်လာပါပြီ။ပြီးရင်တို့တစ်ချက် short time ချင်းမှာဖြစ်ပါတယ်။ပြီးရင်ဘူးပြန်တိုင်းချင်းမှာဖြစ်ပါတယ်။ ရှိတဲ့တမလေးဘူးပဲဖြစ်ပါတယ်။ ဘူးတက်မလာပါဘူးအဲ့တော့ဒီတစ်ခါဒီ wire ကျိုးလေးကိုတုံးပြပြီးတော့ဒီ 0 volt ကနေအထွက်ကဲအပေါင်းကို short တိုင်းချင်းမှာဖြစ်ပါတယ်ပြီးဘူးအားပြန်တိုင်းချင်းမှာဖြစ်ပါတယ်အခုဆိုရင် 11.8V ဘူးပြန်ပြီးတော့ထွက်လာပြီဖြစ်ပါတယ်ဒီမှာခုန 8V ကျော်ကျော်ပဲထွက်တာဖြစ်ပါတယ် အခုတော့ short time လိုက်တဲ့အချိန်မှာ 11.8V လောက်ပြန်ထွက်လာတော့တွေ့ရပါတယ်။
ကျွန်တော်တို့အထွက်ကျိုးလေး 11.67 ဘူးလောက်ပြတော့တွေ့ရပါတယ်။ 20 ampere BMS Now we do remap and let's update our